ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ကျမရဲ့ channel ကနေပရိသတ်များအားလုံးကိုပြန်လည်လို့ကြိုဆိုလိုက်ပါတယ်ပရိသတ်တွေစိတ်ဝင်စားစရာဘ ഹു တုတမျိုးစုံကိုတင်ဆက်ပေးနေတဲ့ကျမရဲ့ channel ကနေဒီကနေ့မှာတော့စာရေးသူပြရဲ့ချစ်သောစကားကိုဆိုခြင်းလို့မြည်ရတဲ့ဇာတ်လမ်းရဲ့အပိုင်းနဲ့ကိုပရိသတ်များနားဆင်မှုကတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါကျမတို့ရဲ့ channel ကနေတင်ဆက်မှုလေးကိုမစတင်ခဲ့ပါပရိသတ်ကြီးကကျမတို့ရဲ့ channel လေးကို like and subscribe နေပြီးတော့တင်သမျှဗီဒီယိုတိုင်းကိုသိရှိဖို့အတွက်ဖေက notification လေးကိုနှိပ်ထားပေးပါအောင်ရှင်။ဟုတ်ကဲ့ပါဒါဆိုရင်တော့ကျမနဲ့အတူတူဇာတ်လမ်းလေးကို like ပါလို့နားဆင်ပေးပါရှင်။မကြာခဏရောက်နေဘူးပေမဲ့ဒီနေ့တော့တအိမ်လုံးကိုသေချာလှည့်ပတ်ကြည့်ပြီးမှဆိုဖာမှာထိုင်ပြပါတယ်။ရှေးခေတ်သူရဲကောင်းတို့ရဲ့ပကြေကားချက်ကြီးတွေမှာပါဓာတ်ပုံပိုစတာတပုံတလိမ်မျှပဲမရှိတဲ့အိတ်ရန်ကျဲကြီးခင်မီသားနာတဲ့ဖွဲ့စည်းမှုတွေနဲ့အဖိုးထိုက်တန်းတဲ့ပရိဘောဂပစ္စည်းဆောင်ရောင်တွေထဲဝါနေတယ်။နှစ်ထပ်တိုက်မြင့်ကြီးပြက်ကသူမမရောက်ဘူးတဲ့လက်ရပဲချမ်းတဲ့အပေါ်တန်းနောက်ဖေးခံနေပြီးတော့သူမပူစာခဲ့ဘူးပဲဘယ်တော့မှလည်းစင်ကြည့်ခွင့်မရတဲ့ချမ်းကျဲကြီးပတ်နေ။အဲ့ဒီချမ်းတဲ့တိုက်ကြီးဟာကြီးကျယ်ထဲဝါသလောက်ပိုင်ရှင်ကတထေးမင်းဆက်ရထို့သူတယောက်တည်းနေတာတယ်။မျက်လုံးတွေဝိတ်ကစားရင်သူ့စမျက်နှာလေးညှို့လာတယ်။ဦးရန်အောင်ကဒီကိုလာတိုင်းပါလာနေကြဖြစ်တဲ့စားတောက်စရာတွေဝယ်ချမ်းလာသမျှကုန်သူပဲကားပေါ်ကနေတိုင်ခံတင်ချလာကစက်ပွဲပေါ်မှာတေးချချနေတယ်။ကိုရန်ကိုရန်မှာအလုပ်တွေရမ်းရှုပ်တယ်ဆိုပြီးတော့သူ့စားကိုဒီချမ်းနဲ့ခေါ်လာဖို့တော့အချိန်နေရနေတာပဲနော်။ဦးရန်အောင်ကဆိုဖောက်ကိုအိခနဲ့မိချလိုက်ပြီးတော့လှည့်ကျလိုက်တယ်။ဘာဖြစ်လို့လဲသူစားဒါဟိုတယ်ကြီးတစ်ခုလုံးမခန်းနာပေမဲ့မင်းနဲ့ကို့တွေအများကြီးလုံခြုံနေထွေးတဲ့စီးဝိုင်းတစ်ခုပါနှစ်ယောက်တည်းစားတောက်နေရဲ့ဘလောက်အေးချမ်းလဲဘာပဲဖြစ်ဖြစ်သူစားလဲသူများတွဲတယ်လို့ရှော့ပင်ထက်တာတို့ရှောက်လဲတာတို့ရှိကျင်တာပေါ့ရှောက်လဲတာတို့ရှိကျင်တာပေါ့ကိုရန်ရဲ့ကိုရန်ဘဲမှလည်းလိုက်မပူချစ်သူလို့ခေါ်တာဒီချန်နယ်တစ်ခုပဲရှိနေလားသူစားနားကိုမလဲတော့နှကန်းစုံနေတဲ့သူစားကိုဦးရန်အောင်ကကြည့်ရင်ချောက်မော့တယ်လို့ပြောလိုက်တယ်မင်းနဲ့ကိုကချစ်သူတွေမှမကတော့တာသူစားရဲ့ရှောက်လဲဖို့ရှော့ပင်ထွက်ဖို့လိုသေးလို့လားပြီးတော့ကိုယ့်ဘက်ကနေထားကိုမင်းမဲနားလေတယ်ဆိုလို့လက်တွဲခဲ့ကြတာဘာနုနုရရတဲ့စိတ်ကူးရင်နေပြန်တာလဲမင်းလိုအပ်တယ်လို့ဟလိုက်တာနဲ့ကိုကဖန်တီးပေးတယ်ကိုကြောင့်မင်းနောက်ထပ်စိတ်မစင်းရဲစရာဘူးကဲဘာလို့သေးလဲဟုတ်ပါတယ်ကိုရဒါပေမဲ့ဘာဖြစ်သေးလဲဆက်ပြောကိုရဒီတဲကိုလာနေတာတာဝန်ဝတ္တရားတစ်ခုကိုထမ်းဆောင်နေရတာနဲ့တူလို့ဦးရန်အောင်မျက်နှာတစ်ချက်ပြတ်သွားပြီးတော့သူစားကိုကြည့်တယ်သူစားပြောတာဒီလိုလေရောက်လာတော့လေလွတ်လွတ်လပ်လပ်နေကြရတာမှမဟုတ်တာဒီအိမ်ကန်းနဲ့ရေအင်္ဂါလွှဲပြီးတော့ဘဲမှမသွားရအောင်အိမ်ဆောင်ကြီးတွေလိုပဲကြာကိုတတိရဲ့တိုက်လေကိုထင်တယ်လို့နေခွင့်မှမရှိတာသူမတားမြစ်ပေမဲ့ကိုဘက်ကစောင့်စည်းခဲ့တာဘာပဲဖြစ်ဖြစ်ကိုရရတာကမင်းနဲ့ကိုတိတ်ခါရှိရှိနားနေစုံနိုင်အောင်လို့ပဲသူစားစက်နဲ့ကိုသာမရင်နေခဲ့ရင်စက်ကသာသဘောထားမပြည့်ခဲ့ရင်ကိုတို့ဒီထဲမှာဒီလိုတောင်မလွယ်ဘူးနားလေပါသူစားမင်းနဲ့ကိုဖြစ်ကစက်ကြောတဲ့ရီးစားတွဲတွေလို့စိတ်ကူးရင်နေကြဖို့မလွယ်ဘူးဆိုတာသူစားကရင်ခွင်ထဲမှာမိနွယ်ထားရင်ကောင်းငိမ်ရှာပါတယ်တကယ်ကိုသူမအကိုရှာခဲ့ရင်ချစ်ခင်ဆွဲလိုက်ခဲ့တာပါဦးရန်အောင်ကိုသူမချစ်ခဲ့တယ်ဦးရန်အောင်ထားရခဲ့စင်မှာအကိုမဲမဟုတ်ပေမဲ့ချစ်လို့ကျွမ်းလောင်ခဲ့တဲ့ပူမီကမငိမ့်နိုင်ခဲ့ပြန်လဲဆင်ပြေခဲ့ကြတာဘာများကြသေးလို့လဲကိုရန်ပြောသူစားစကားမသွားရင်တော့အဲ့ဒါတွေမပြောတော့ဘူးအဲ့လိုပြန်လဲရုပ်သိမ်းလိုက်တာလေးကိုဦးရန်အောင်ဂယုဏတက်မိပြန်တယ်သူလည်းဒီမင်းကလေးကိုတွေ့တာပို့ခဲ့တာပဲဒီတိုက်ကြီးထဲမှာတတိယတယောက်တည်းနေရပေါ့နော်ဟုတ်တယ်သူကဘာဖြစ်လို့အိမ်အောင်မပြုတ်တာလဲဟင်ကြိုက်တာမတွေ့လို့ဖြစ်မှာပေါ့သူစားဘာတွေစိတ်ဝင်စားနေပြန်ပြီလဲလို့စိုးရိမ်စိတ်နဲ့တွေးလိုက်မိစဉ်ဘေးမှာချထားတဲ့သူစားဆလင်းဘက်တဲကဖုံးမြည်တန်းလေးပေါ်လာတယ်သူဝယ်ပေးထားတဲ့ဖုံးလေးဖြစ်ပါတယ်ဒီနေ့ပဲဘသူ့ကိုမှမပေးနဲ့နော်ဖုံးခေါ်တာနဲ့မင်းချက်ချင်းကာရမယ်မအားဘူးပါညာဖြစ်နေမှာဆိုလို့အဲ့လိုတိတ်ချပြောထားခဲ့တယ်ဖုံးနဲ့လေးမြင်လာတော့သူစားကမလုံမလင်းပြုံးပြပြီးတော့ဖုံးကိုထုတ်ယူတယ်ပြီးတော့မျက်နှာချင်းမှုန်သွားတဲ့သူ့ကိုပြန်ကြည့်ပြီးတော့မမစီရထင်တယ်သူစားမမကိုပဲဖုန်းနဲ့ပဲပေးဘူးတာပါကိုရရဲ့ဘသူမှမဟုတ်ပါဘူးဘဲကမမလေးပြောမယ်ခဏလေးအဲ့လိုလက်ဝါးလေးကပြပြီးတော့သူစားကပြောနေတယ်ဟုတ်ကဲ့မမလာခဲ့ပါမယ်ဟုတ်ခေါင်းတငိမ့်နေတဲ့သူစားကိုစိတ်မရှိသလိုကြည့်ပြီးတော့ဦးရအောင်နေရာမှာထားရလိုက်တယ်ထိုဖုန်းကိုစိတ်မဝင်စားခဲ့မိတဲ့ပထမဆုံးမဟာအလုံးတော်အမားတို့ရဲ့ဏီတန်းဆိုတာဘသူမှမသိအလွန်ပြုံးရည်ခဲ့တဲ့မိုးကောင်းကင်ရဲ့နှကန်းဆောင်ကစမ်းကုံလေးဟာကသွားဆက်ကလေးတွေပါပေါ်နေတယ်ပခုံးတစ်ဖက်လှုပ်ပြီးတော့မျက်နှာမောသွားပြီးမှသူ့မျက်နှာကိုခက်မက်မက်ပြန်ကြည့်တယ်အလောက်ကထွက်မယ်ဟုတ်လားယိသူမရှိမှလက်နှစ်ဖက်
နောက်ပြေချက်ပြီးတော့မျက်လွှာချနေတဲ့ရှိတ်ကိုခြေစုံကောင်းဆုံးထက်ကြည့်လိုက်တယ်။ဘာလဲသူစားကျော်ဆိုတဲ့မိန်းကလေးတယောက်နောက်ကိုလိုက်ပြီးတော့စောင့်ကြည့်ခိုင်းမလို့လား။ရိတ်ဆက်ကနေခေါင်းညိတ်ပြီးတော့မိုးကောင်းကင်ကိုကြည့်တယ်။ဟုတ်ပါတယ်အလို့ရှင်ရဲ့သဘောကြားကျင်းနဲ့အောင်ကျွန်တော်မစွမ်းဆောင်နိုင်တဲ့အတွက်နေပါအောင်ကားပေါ်ကနေအသားလေးဘိန်းလိုက်ပြီးတော့ကြည့်နေရုံပဲ။ဒါအမြဲလည်းမဟုတ်ပါဘူးမင်းကဘာဖြစ်လို့လဲ။ရိတ်မျက်နှာမှာရဲရင်ချင်းတွေထဲဟပ်နေတယ်ပြီးတော့မာနာမိန်းကလေးတယောက်နောက်ကိုရှောက်လိုက်နေဖို့အတွက်ကျွန်တော်စိတ်ဝင်စားလို့ပါဒါကိုတို့ကခိုင်းတာပဲဟုတ်ပါတယ်မမမို့အတွက်အဓိပ္ပာယ်ရှိနေမှာပါတစ်ချိန်တော့အဖေကသူ့လိုမျိုးတဦးတယောက်တမိသားစုအတွက်ဘဝကိုပုံပြီးတော့အချိန်မဖုံးစေချင်လို့ဒီလောက်ကိုတောင်တားဆီးခဲ့ဘူးပါတယ်ပြောနေရင်ဆုံးသွားပြီဖြစ်တဲ့ဖခင်ကြီးကိုတတိယကဘာမှပြင်ဆင်ကြွားခွက်ချိန်မရလိုက်မီမြန်ဆန်စွာပြောင်းလဲကုန်တဲ့ပြီးခဲ့တဲ့အတိတ်ကိုသွားမိတယ်ကျွန်တော်မမမိုးဘေးမှာရှိနေပေးတာနဲ့ပဲလွန်လာပါပြီဒီလောက်ကထွက်သွင်းပြီလို့လည်းကျွန်တော်ထင်လို့ပါနောက်ပြီးခက်ခဲနေလုံးနဲ့အိမ်အောင်ရေးရှုပ်ထွေးနေတယ်မပါကြဘူးဖះလေးရဲ့မင်းကတို့အိမ်အောင်ရေးကြောင့်မညှိချင်တာကိုဒီလောက်လေးနဲ့တော့မင်းဒီကမသွားပါနဲ့မင်းရဲ့ဖေမနှိမ့်မြို့ခဲ့ဘူးဆိုတာလေတို့ကအခုမှသိရတာဒါပေမဲ့ तू မရှိကမှမင်းကိုပဲတို့ယုံကြည်ထားခဲ့တာမင်းသိတာပဲသွားမှာပဲဆိုရင်တောင်ကာလာတစ်ခုခုထိတော့ယုံကြည်ထားခဲ့တာမင်းသိတာပဲသွားမှာပဲဆိုရင်တောင်ကာလာတစ်ခုထိတော့မင်းကိုတားဆီးရမှာပဲပြောနေရင်မိုးကောင်းကင်မျက်နှာကငေးသွားတယ်။ရိတ်စေးကြောတန့်စင်ထားပြီးသားကားကိုလက်ပွားနုနဲ့အတိတ်ပဲမဲ့ပုတ်တက်ရင်အတန်ကြောင်အောင်ငိုင်းနေပြန်တယ်။အဲဒီနောက်လက်ကိုရှုပ်ပြီးတော့ကားကိုနောက်ပြန်မိပြန်တယ်။လက်ကလေးဖွားဖွားပိုက်ပြီးတော့ခြံထဲစီကိုငေးကြည့်နေရ။မင်းကတော့ထင်ပါပဲကိုးကြောင်ခိုးဝက်တင်လောက်ပြီးတော့သူ့ရဲဘောကြောင်နေတယ်လို့ကျွန်တော်သူများတစ်ဖက်သားပေါ်မဝေဖန်တတ်ပါဘူး။ဒါပေမဲ့တို့လောက်ရက်ကဒီလိုဖြစ်နေတာတို့တည်တယ်။တို့တရဲဘောကြောင်နေလို့မဟုတ်ပါဘူး။ကိုးချေတန်းကိုရန်သူကြားသွားမှဆိုတာကိုကအယောင်ပြလိုက်မှအရိတ်ကိုမြင်စေချင်တာတို့သိချင်တာတစ်ခုကိုတိုက်ရိုက်စူးစမ်းဖော်ထုတ်ဖို့ဘလို့မှမဖြစ်နိုင်တဲ့အတွက်လှည့်ပတ်စူးစမ်းနေရပဲတို့ဘဝမှာမင်းစိတ်ရောင်ဆိုတဲ့ယောက်ျားနဲ့ပတ်သက်လာမှအရာအလုံးပြောင်းလဲခဲ့ရတယ်လို့နောက်ထပ်မထင်မဲ့ထူးဆန်းစွာထက်လို့ဖို့လည်းဝင်မလေးဘူးဒါပေမဲ့မင်းတာတွေနဲ့ပတ်သက်ပြီးတော့မပါဝင်ခြင်းမှုဆိုရင်နေပါအလောက်ကထွက်ဖို့မလိုပါဘူးအဲဒီစကားကိုပြန်ရောက်လာတော့လောင်ရိပ်မျက်နှာကုတ်ကုတ်ဖြစ်သွားတယ်မိုးကောင်းကင်ဆိုတဲ့မိန်းမတယောက်ကိုသူနားမလည်နိုင်သူမှာအလားရှိရဲ့စီးစိမ်ဥစ္စာပညာဘာမှပြောစရာမရှိဒါပေမဲ့အဲ့ဒီຢာတွေနဲ့ဆန့်ကျင်စွာမဖွဲ့ရတဲ့လှုပ်ရှားကြံစည်မှုတွေနဲ့သူမဘဝကမအေးချမ်းခဲ့ပြီဒါကလည်းကိုပူကိုရှာလိုပဲသူကတော့မြင်နေပြည်ဆောက်ခဲ့မှုတဲ့အိမ်အောင်တစ်ခုအဲ့ဒီဖြစ်ပျက်တရားလူတော်တော်များများကြုံတွေ့ဖြတ်တန်းခဲ့ပူကြတာပဲညနိုမမောခဲ့ပါရဲ့စွန့်လွတ်ခဲ့ရတယ်မုံတီးနာကြည့်ပြီးလမ်းခွဲခဲ့ကြတယ်မိဘတိုင်ဝမ်နဲ့ပတ်သက်တဲ့အမျိုးမျိုးသောအကြောင်းတွေကြောင့်ကွဲကွာခဲ့ကြတယ်ဘလို့နေထားမျိုးကြောင့်ပဲဖြစ်ဖြစ်အတိတ်ကိုအတိတ်မှာပဲထားခဲ့ကြတယ်ရေစက်မကုံပြန်ဆုံကြတဲ့အခါပေါင်းသေးချစ်ခင်ရှာပြန်နေအားလုံးကမမြင်နိုင်တဲ့ကံတရားကြောင့်လို့ပြောရမှာတောင်မပြောင်းမလဲတည်မြဲကြတာဘာမှမရှိကိုပြည့်ချင်တာမဖြစ်ရမပြည့်ချင်တာလည်းဖြစ်ကြရတယ်မြန်မာပြည်ဗုဒ္ဓတရားတော်ရှိခဲ့တဲ့အတိုင်းကံကံရဲ့အကျိုးကိုမယုံကြည်လို့မရတဲ့တရားပဲဖြစ်တယ်မိုးကောင်းငင်ကတော့ဒီလိုမဟုတ်မြန်မာမျိုးသမီးစစ်စစ်ဗုဒ္ဓဘာသာပေမယ့်ကံကလူကိုစိတ်ညံလို့မရလူသားတိကလို့ခံယူနေခဲ့တယ်မင်းဆက်ရောက်ဆိုတဲ့ယောက်ျားတယောက်ကိုအယူမှုချစ်ခဲ့တယ်စုပ်ကင်ဖန်ဆွဲထားလို့ရနိုင်တဲ့လူတကုလုံးကိုပင်သူမစွန့်လွတ်ခဲ့ရပြီးမှအကောင့်ထဲမဲ့တဲ့အချစ်တစ်ခုကိုဆွဲသိမ်းရယူဖို့ကြိုးစားခဲ့ပြန်တယ်မနေခြင်းတဲ့လူကသွားခဲ့ပြီးမတားဆီးနိုင်လို့လဲကြံခဲ့ရပြီးအချိန်ကာလတို့ဟာလည်းမနေတနေ့ကမှမဟုတ်ခဲ့ပြီဒါကိုကိုချိန်တီတယူတန်အကြတွေနဲ့သူမမျက်လုံးတွေမှာတရားတာမတရားတာဘာမှလည်းမြင်ပုံမပေါ်မချစ်လို့ပြစ်သွားတဲ့မင်းဆက်ရရဲ့လွတ်လပ်မှုအလုံးကိုပိတ်ပင်ဖျက်ဆီးဖို့အတွက်လက်နဲ့မျိုးစုံနဲ့ခင်းကျင်းနေတဲ့အနည်းမိန်းမတယောက်ရဲ့ဘေးမှာလောင်ရှိတ်မနေလို့ပါဖေဖေကခရီးထွက်သွားကြတဲ့ကသူ့ကိုစိတ်ချယုံကြည်စွာထားပစ်ခဲ့တာမဟုတ်မိုးကောင်းကင်ရဲ့စိတ်ဓာတ်ဟာထက်မြက်တာတစ်ခုကဖဲလိုက်ရင်တော့တိတ်ကိုကြောက်စရာကောင်းနေတာမင်းဒီကနေတခြားသွားဖို့ပဲစူးစမ်းပါသူနဲ့ဘလို့ပုံစံပဲဖြစ်ဖြစ်မနှိမိစေနဲ့အဲ့လိုလဲမှားခဲ့သေးတယ်နောက်တော့ထွက်သွားကြတဲ့ကဖေမကျမ်းမှလို့သူသွားတွေ့ခဲ့ရတာပဲရှိတယ်အဲ့ဒီအကြောင်းလေးနဲ့ပတ်သက်ပြီးတော့ဘာမှမပြောပြဖြစ်ခဲ့တော့ကျမရေးကြောင့်အနားယူနေရရင်တိတ်ဆုံးသွားခဲ့တဲ့ချီအဖေဟာသူ့ကိုထပ်ပြီးတော့မကြားဖြစ်ခဲ့ပေမဲ့မိုးကောင်းခင်ထံမှာအလုံးမလုံးစီလိုတဲ့ဆန္ဒတွေတော့ရှိခဲ့နေသည်ဟာကျွန်တော်လည်းဘဝကိုဒီလိုပဲမြုပ်နှံသွားဖို့မဟုတ်ပါဘူးဖေကျွန်တော်တို့လိုအပ်နေတဲ့အတိုင်းအတာတစ်ခုပဲပါပဲခြေတလန်းပြီးတလန်းမြည်တဲ့မြည်အောင်တက်သွားမှာပါသူလည်းအဖေကိုဂရီတွေပေးခဲ့ပါတယ်
ဒီနေ့ထိမိုးကောင်းကင်ရဲ့ရှိန်အောက်ကသူမထွက်ခွာနိုင်ခဲ့ပါဒါဟာတန်ရုံးစင်ကြောင့်မဟုတ်မဖြစ်သားတဲ့အကြောင်းတစ်စုံတရာလည်းမရှိပါယောက်ျားဖြစ်ပြီးတော့လိုရင်ချက်ချင်းမလိုတော့ရင်ချက်ချင်းဆိုတဲ့ဖြစ်ကိုရုတ်တရက်ချင်းမဖန်တီးချင်တာကြောင့်ဖြစ်ပါတယ်ပြီးတော့အဖေချန်ရစ်ခဲ့တဲ့အလုံလက်စာတချို့ကသူ့ကောင်းပေါ်ရောက်နေခဲ့တယ်ဘာပဲဖြစ်ဖြစ်သူထွက်ခွာဖို့ပြင်ဆင်ပြီးနေပါပြီမိုးကောင်းကင်ကပြောင်းလဲနေတဲ့လောင်ရိပ်မျက်နှာပေါ်ကရွှေလျားမှုတွေကိုပိုက်စိတ်တိုက်ကြည့်နေတယ်သူမပြောခဲ့တဲ့ဇာကားပေါ်မှာလောင်ရိပ်စိမျောခြင်းမရှိတာကိုလည်းသိပါတယ်ပြောပါဦးမင်းဘယ်မှာလုပ်ငန်းတစ်လှမ်းထားတာရှိလို့လဲကျွန်တော်တင်းမောလိုက်မလို့ပါဟင်ဘာတင်းမောလိုက်မယ်မိုးကောင်းကင်မျက်နှာမှာအံ့ဩသလိုဖြစ်သွားမိမှပြုံးရောင်တန်းသွားကဘာလဲအေးအော်ရီတင်းမောလားလောင်ရိပ်ကမျက်နှာမပြတ်ပါမိုးကောင်းကင်ကိုကြည့်ပြီးတော့ပြုံးပြလိုက်တယ်မဟုတ်ပါဘူးနိုင်ငံခြားတင်းမောလိုက်မှာပါအဲ့လိုရှင်ပြတော့မိုးကောင်းကင်ကမျက်နှာပိုးတက်ပြီးတော့စိုက်ကြည့်တယ်တို့ကမင်းကိုလောင်တာမဟုတ်ပါဘူး10တန်းအောင်ထားရုံနဲ့တင်းမောမှာမင်းပါသွားလောက်မှာပဲကုန်းဘက်တိုင်ထမင်းချက်လောက်နဲ့အလုပ်မျိုးတော့အဲ့ဒီကဝင်ငွေလောက်ကိုမင်းမမောရင်တို့ပေးနိုင်တယ်လောင်ရိပ်မျက်နှာညှို့ခမ်းနဲ့မှောက်သွားတယ်ဒါပေမဲ့ခက်ရဲ့မဲပြုံးလေးတော့ပြုံးလိုက်မိတယ်ကျွန်တော်ကလုံးချင်တာပါငွေလိုချင်တာမဟုတ်ဘူးတင်းမောလုံးမှာဖြစ်မှာလားအဲ့ဒါကျွန်တော်ရည်ရွယ်ချက်ပဲမမမို့နောက်ထပ်မင်းစည်းစိမ်မျိုးနဲ့လဲမဲဆိုရင်တောင်ရည်ရွယ်ချက်ကိုမပြည့်ဘူးဘယ်တော့လဲမိုးကောင်းကင်မျက်နှာမှာတကယ်စိုးရိမ်တဲ့အမူအရာတွေစုံထင်လာပါတယ်သူမတကယ်အောင်းငယ်သွားတာမှသိတော့လေလောင်းရဲ့စိတ်မကောင်းပါထုတ်ခွာဖို့ဆုံးဖြတ်ခဲ့ခြင်းဟာကိုယ့်ဘဝအတွက်အဓိကပဲမဲ့အချိန်သိမ့်မဆွဲကျင်တော့တာကမိုးကောင်းကင်ဆိုတဲ့မိန်းမတယောက်နဲ့နီးမနီလိုတော့ရဖြစ်နေတယ်အစိုးဆုံးကကိုဟာတက်မဆိုင်တယ်လို့နေလို့မရသူမသွားလာရနောက်လိုက်ရတဲ့ဒရိုင်ဘာသူမကနေတဲ့ဇက်မှာတစ်ချိန်တနေ့နေရာမှာပါဝင်မှုဖြစ်လာမှာကသိကြတယ်ဘာဖြစ်လို့လဲဆိုတော့သူ့ဆန်စားရဲမှဒီအဖြစ်ဒီလိုကောင်းနေလက်ပတ်ချင်နေကိုသူစိတ်မဝင်စားဒါပေမဲ့မူးကောင်းငယ်မေးတဲ့မိကွန်းကိုတော့သူရုတ်တရက်မဖြစ်နိုင်ပဲဖြစ်ခဲ့ရတယ်။ကျန်ဝကိုပြေးထွက်လာခဲ့စင်မှာခြေထောက်မှာပါလာတော့ကအိမ်မော်မစီတဲ့အဝိပနက်လေးဖြစ်ပါတယ်။ပခုံးချိတ်ထားတဲ့တစ်ဆက်တည်းခေါင်းဝန်းပျော့ကက်ကက်လေးနဲ့စုံဝတ်လာခဲ့တဲ့ဆက်ရဲကြားခဲ့အနက်ဖပွားပိုးပွားကြီးဟာပေါ်ကထက်လို့ပြေးလွှားထွက်ခဲ့ရင်တစ်ပြက်လွင့်ပြန်ကျလာတဲ့မျက်နှာပေါ်ကစပယ်တွေကိုလည်းလက်တစ်ဖက်နဲ့ထိုးသိပ်တင်လိုက်တယ်။ခြေပြားမလွတ်တဲ့ခေါင်းဝန်းစောက်ကိုတစ်ဖက်ကမှကချန်ဝရောက်လီမိခလီအိုးဖဲပါနေအောင်ဘာပြောမယ်ဟေးဖဲပေးနော်ဦးတိုကရှေ့ကတားပေမဲ့ဆွဲလဲမဆွဲရင်လွတ်ပေးလိုက်လို့လည်းမဖြစ်တိုးတဲ့လူကရှေ့ကတော့ဦးတိုကကထားရင်နောက်ဆုတ်ပါသွားတဲ့အတွက်ချန်တကားကြီးမှကြောက်ကပ်မိသွားတယ်အတင်းမဲ့လက်ဝဲတောက်မှာအုတ်ကုံတပွဲစိတ်ခံထားတဲ့ပန်းစင်တစ်ခုရှိပါတယ်ရွှေစုကပန်းစင်ကိုဥတီသွားတာမို့မတက်တာတော့ပဲဦးတိုဆွဲထားလိုက်ရတယ်မိခလေးညီဘာလို့မလို့လဲဘဘကိုနည်းနည်းပြောပါဘဘစီစဉ်ပေးပါမယ်ရွယ်စုကဦးတိုးလက်ကိုပုတ်ချပြက်လိုက်ပြီးတော့စက်ခနဲ့လှည့်ပြီးတော့ရင်ဆိုင်နေဘာလဲရွယ်စုကိုခန်းနဲ့ပြန်ထည့်ပိတ်ပြီးတော့ဦးဆက်ကိုဖုံးဆက်ခေါ်မှာမဟုတ်လားဒါကဒီလိုရှိသေးရဲ့ဘလို့ပဲရှိရွယ်စုမနေနိုင်ဘူးလွတ်လက်ရွယ်စုစိတ်ရှိတိုင်းရှောက်သွားပြရစေရွယ်စုပြန်လာမှာပါဦးဆက်ကိုအကြောင်းကြကြမှာဒါပေမဲ့လိုက်မရှာဖို့ပြောပေးပါအချိန်တိုင်းရွယ်စုပြန်လာမယ်ဒါမှမဟုတ်လို့ဘဘရွယ်စုကိုအခုလိုနိုင်ကျကြောက်တော်ပြီးတော့ခန်းနဲ့ပြန်ထည့်မယ်ဆိုရင်ရွယ်စုဘာလုပ်တော့မယ်ထင်လဲစူးလဲဖြစ်နေတဲ့ရွယ်စုမျက်ဝန်းလေးတွေကိုကြည့်အောင်ဦးတူသဘောပေါက်သွားခဲ့တယ်။သူလေးပြေစွာကောင်းငင်လိုက်ပြီးတော့ဒီလိုဆိုလဲမင်းသွားပါ။ပြောလိုက်မှခါမအမြဲချိတ်ထားဖို့ပြောပြီးတော့ဆက်ပေးခဲ့တဲ့ဟန်ဖုန်းကိုဖြုတ်ပြီးတော့ရွယ်စုကိုကမ်းပြီးအောင်ဒါကိုယူသွားပါမင်းလို့အရင်မလို့လို့လဲမဆက်ဘူး။ဘဘလိုတားရပြည့်စုံအောင်ဖန်တီးပေးနေတဲ့လူတွေကိုရွယ်စုမုန်းနေ။တကယ်ပြည့်စုံမှုဘာလဲဆိုတာခုတ်သိပြီ။ဒုက္ခဆိုတာရွယ်စုတက်ကချုပ်ပါတယ်။မိခလေးရွယ်စုကတားဆီးချိန်မရတော့အောင်မြန်ပါတယ်။ခေါင်းဝန်းစားလေးကိုဒူးစက်လောက်ထိဆွဲမလိုက်ပြီးတော့အုတ်ခုံစင်လေးပေါ်ကနေချန်ကျော်ထွက်ဖို့တားဆူတယ်။နေအောင်မိခလေးဒီဟာပဲထွက်ပါလာပါဘဘတကားဖွင့်ပေးမယ်ပြန်လာမယ်ဆိုတော့ဂတိပေးပါ။ခေါင်းညိတ်ပြီးတော့တကားပြင်ရောက်တော့ရွယ်စုနာကျင်စွာပြုံးမိတယ်။ပြန်လာမှာပါ။သူမမှာပြေးစရာမှမီးမရှိပဲဒါမှမဟုတ်ပြေးလို့ရမှာမဟုတ်ပဲ။သူမဘဲကိုပဲသွားဦးဆက်နောက်ကနေတက်ကြက်မကွာလိုက်လာမှာပဲဖြစ်ပါတယ်။ဦးဆက်နောက်ကနေတက်ကြက်မကွာလိုက်လာမှာပဲဖြစ်ပါတယ်။ကိုတိုင်းကရောမင်းဆက်ရောင်ဆိုတဲ့ယောက်ျားပေါ်မှာတကယ်မုန်းတီနာကျင်ခဲ့တာလားအဲ့ဒီဖြေကိုရွယ်စုမစင်စားရဲပါချော်မော်တိတ်နေပြီးတော့ကျင်နာရွရွတက်တဲ့မင်းဆက်ရောင်ရဲ့ချော်မော်နှစ်သိမ့်မှုတွေကိုသူမလွန်ဆန်နိုင်ခဲ့လားဒီမိကုန်းကိုခေါင်းခါလို့သာဖြေရပါမယ်သူမဘဝမှာယင်းဒီထိတွေ့ခဲ့မှုတဲ့ယောက်ျားဆိုလို့ရှိန်းနဲ့ဦးဆက်သားရှိတယ်ရိတ်ကိုတွေ့တာစေကာလာများမှာရိတ်ခုတ်တဲ့ခြင်းအချစ်ကြောင်လာတန်ရောစင်လားဘာမှမရရခဲ့ပြီအတိတ်ကရင်ထဲမှာအချိန်ပြည့်ရှိနေခြင်းဟာစာဝင်နေရေးဥဆက်ကိုတော့
အတိတ်ကရှင်ထဲမှာချိန်ပြည့်ရှိနေကြအောင်စားဝတ်နေရင်ဥဆက်ကိုတော့ထင်ကြီးရရောလေးစားတာရောချောမောတန်ဆယ်နေတတ်တဲ့ထိုမျက်နှာကိုခိုးခိုးလင်းငေးခဲ့ပူပါတယ်လူဆက်စွာရင်ခုန်တက်ခြင်းမှာရွယ်စုရဲ့အားကိုးရမဲ့တကောင်ကျွတ်ဘွားမှာဥဆက်ရဲ့ရင်ခွေတစ်ခုတည်းသာအရေးတကူအဲ့ဒီရင်ခွေကိုမက်မောကြည့်ပြစွာမေးဆက်ခိုးလုံခဲ့ပြီးကမှဆက်ဆက်ခါနာကျင်ရတဲ့နှလုံးသားဟာမေးဆက်ရရဲ့နှလုံးသားနဲ့နေချောင်ဝေးကွာသွားတယ်လို့ခံစားရတဲ့အတွက်ကြောင့်သာအတိတ်ကတကယ်တော့အချစ်ဟာသူမထံပါမှမဟုတ်ခဲ့တာဥဆက်ကသူမပေါ်တနာငှဲ့ညမှုတစ်ခုတည်းလားဒါမှမဟုတ်ကိုရမယ်မိန်းကလေးတယောက်မို့ရက်ဆက်စွာတိမ့်ပိုက်ခဲ့ကြလားခြေလန်းတို့ကမြန်တဲ့မြက်ကအပြေးတစ်ပိုင်းဖြစ်လာတယ်အိမ်နောက်လက်သီးလေးတစ်ဖက်ဆုပ်ပြီးတော့ရွယ်စုတအားပြေးပါတယ်အခုလောက်ဆိုဟိုလူကြီးဥဆက်စီကိုဖုံးဆက်နေပြီစိတ်တချိုး6တချိုးနဲ့မြက်တို့နှစ်ဖက်ရန်နဲ့ဟော်ရီကာလန်ချင်းချင်းလေးကမလွန်မြောက်မီရှေ့ကနေဥဆက်ရဲ့ကာဝင်လာရင်သွားပြီလမ်းကလေးကမကျင်လာပေမဲ့အတော့ကိုရှိပါတယ်စိတ်ငြိမ်ရက်ွက်တစ်ခုလုံးရဲ့လမ်းသွယ်ကလေးဖြစ်ကလမ်းမကိုခက်ကွက်ကွက်လွန်တက်သွားပုံကရှည်လျားလာတယ်ပိတ်ကာထားတဲ့ဝင်းတကားနဲ့တကားချက်ကြီးတွေရဲ့တချံပြီးတချံရွယ်စုအမောစုအောင်ဖြတ်ပြင်းနေရတာကိုအနှင်းငယ်များပြီးအတိမတ်မပြုတ်ကြအဝင်ထွက်ပြယုံသာဖွင့်လေရှိကြတဲ့တကားတွေကိုဖြတ်ကျော်ပြေးလွှားရင်ရွယ်စုလမ်းမပေါ်ရောက်ဖို့သာအာသန်နေတယ်ဒီချိန်မှာလူသူတစုံတယောက်များမတွေ့ချိန်ကားတစ်စီးစီဝင်လာပြီးတော့မြက်ခင်းတို့ပေါ်စင်ပေးရှောင်ပေးနေရမှလည်းမလို့ချင်းအထူးသဖြင့်မင်းဆက်ရရဲ့ကားမျက်လုံးထဲမှာကားတစ်စီးရဲ့ဥကောင်းမိုက်တကူကိုယ်ဝင်လာတာကိုလှိတ်ခနဲ့မြင်လိုက်ရကတကုံလုံးတုံတက်သွားတယ်ဒါပေမဲ့မင်းဆက်ရရဲ့ကားကမာစီဒီတကယ်ဝင်လာတဲ့ကားကတော့စူပါစလွန်ကားဖြူလီစိတ်ထဲမှာဝမ်းသာမှုကတိုင်းစားမရှိရှေ့ဝါးနှစ်ပြန်တသားလောက်ဆိုကားလမ်းပေါ်လျှောက်ပြီးကားဖြူလေးကိုလမ်းမေးဆင်းရှောင်ပြီးရင်ကိုယ်ဆောင်ထွက်လိုက်စေရွယ်စုနားထဲမှာဘယ်တော့မှမေ့မရတဲ့ခေါ်တဲ့ကားနဲ့ရွယ်စုတိတ်ကက်ရှောင်းလိုက်ပြီးမှခေါ်တဲ့ကြောင့်ရွယ်စုချက်ချင်းလှည့်ကျစ်လိုက်တယ်။ဇပင်းနေပါလွင့်ခနဲ့ခါတက်သွားတယ်။ရွယ်စုနေအောင်ကားကတုတ်ခနဲ့ရက်သွားကတကားတစ်ဖက်ပွင့်သွားတယ်။ကမန်းကတဲ့ဆင်းလာသူကလောင်းရိပ်ပဲဖြစ်ပါတယ်။ရိပ်မျက်ရည်စားတို့ကြားမှာရွယ်စုမျက်နှာလေးကြည်လင်ဝင်းပသွားခဲ့တယ်။လောင်းရိပ်ဟာကျဲမောင်းမိရှိကျင်းချက်ကနဲ့အတွင်းမှာဖြူရောင်စုပ်ကြံလေးသာရှိပါတယ်။မမြင်တော့ကြပြီဖြစ်တဲ့လောင်းရိပ်ကဖြူနှုတ်နေပေမဲ့ရင်ကျက်မှုတွေရှိနေပါတယ်။အရက်ကြီးပဲပိုမြင့်လာသလိုပိုချောလာသလိုလိုတကားကိုနောက်ပြန်ပိတ်လိုက်ပြီးတော့မော့ငင်းနေတဲ့ရွယ်စုစီခြေနှလန်းထဲနဲ့ရောက်လာတယ်။ရွယ်စုနင့်ကိုဒူလိုငါဝေးကြီးကလေးကကြည့်နေရနင်ဒီမှာနေရလားဘယ်သွားမလို့လဲ။ငါမေးလိုက်တော့မှတတိယသွားတယ်။ဥဆက်မလာခင်သူမဒီလန်းနဲ့ကထွက်ရမယ်။ရဲရဲကားပေါ်လှမ်းကြည့်လိုက်တော့အမျိုးသမီးတယောက်ရဲ့ပေါ်ပိုင်းကိုမြင်ရတယ်။ငါသွားတော့မယ်။ဟင်းရွယ်စုရိတ်ကရွယ်စုလက်ကိုလှမ်းဆွဲလိုက်ပြီးတော့တန်အတော့ဘာဖြစ်တာလဲဘာကိစ္စရှိနေလို့လဲငါတော့ဆရာရှိသလိုဖဲနောက်တော့တွေ့ကြအောင်ပါပါနော်ဟာနေပါဦးငါဒီဧည့်သည်ကိုရှင်နောက်မှသွားဖို့ပေးလိုက်ရင်ပြီးပြီအင်းမသွားဖို့ပါငါရေးကြီးနေလို့သွားမယ်နော်နေပါအောင်ရွယ်စုရဲ့ဇေဘလို့တားစီရမှမသိပဲရွယ်စုလက်ကိုလည်းမလို့ခေါင်းလည်းမငိမ့်နိုင်မောင်လေးကိစ္စရှိရင်သွားလိုက်လေအမဒီကနေပဲဆင်းသွားလိုက်မယ်ရှေ့မှာရောက်ပြီပဲဟာအမျိုးသမီးရဲ့စကားတန်နဲ့တူသူမကားပေါ်ကဆင်းနေရိတ်ကတောင်းပန်တယ်လို့လက်ကြည့်အောင် sorry ဗျာမတ်သူစာကိုတောင်းပန်ပါတယ်ကျွန်တော်ရပါတယ်တို့ကတောင်းအားနာရအောင်ပါမမကိုပြောပေးနော်လိုက်ဖို့ပေးတာကျေးဇူးတင်ပါတယ်လို့ကိုခန္ဓာခက်သွတ်နဲ့မျိုးသမီးကဆက်လင်းဘက်ကိုပခုံးမှာကြကြနနပြင်ချိတ်ပြီးတော့စပင်တစ်ချက်တက်တယ်ပြီးတော့ဘသူ့ဟိုမှနှုတ်မဆက်တော့ပင်ကားဦးတီရတဲ့အတိုင်းထွက်သွားတယ်လာကားပေါ်တဲ့စိတ်ကရွယ်စုစီကအဖြေကိုမတောင်းမင်းလက်ကလေးတစ်ဖက်ကိုဆွဲကကားထဲဝင်ခိုင်းနေတေချာတကားပိတ်ပြီးမှတစ်ဖက်မှာဝက်ထိုင်းနေရွယ်စုဘာမှမပြောဖြစ်ခင်ဘာစားမလဲမေးတော့လဲဘာမှမစားချင်ဘူးတယ်ဘယ်သွားမှလဲမေးတော့လမ်းလျှောက်ထွက်လာတယ်လို့ဖြေတယ်နောက်ဆုံးကျတော့လူသူကင်းရှင်းပြီးတော့တိတ်ဆိတ်ထိုင်နေလို့ရတဲ့နေရာပို့ပေးပါလို့ပြောပြန်တယ်ငါလည်းတိတ်မြင်မြမသွားဘူးအင်းရောက်ကံမဲမှာပဲထိုင်ကြရအောင်နော်အဲ့လိုသူပြောတော့လဲခေါင်းငိတ်ရှာပါတယ်ဒီနေရာမှာခုန်နှန်းလေးတွေမရှိလမ်းလည်းတိတ်မကောင်းပါဒါမဲ့ရေပြင်ကိုငေးကြည့်ရင်အေးချမ်းစွာနေဖို့အတွက်နှောက်ယှက်ဖြက်စီးမဲ့သူမရှိလူသူကင်းစင်းကဘာတဲ့ညာတဲ့ပါလည်းမကြောက်ရှိဟင်ပါလေတိတ်မြန်မသွားဘူးလို့ပဲနော်ဘာဖြစ်လို့လဲအဲ့လိုမင်းပြီးမှပတ်ဝန်းကျင်ကိုဝိတ်ကြီးကလောင်းရိပ်ကရည်တယ်ဒီကိုဘယ်သူနဲ့လာနေကြလဲပြောမကြခဏမဟုတ်ပါဘူးတခါပဲလာဘူးလားမမမို့ကိုပို့ရင်းနဲ့မမမို့ဆိုတာဒိုးလို့ရှင်ပါထိုင်စရာကွင်းကတ်ကောင်းမရှိပေမဲ့ဖက်နှက်တွေချုပ်ပြီးတော့ဖက်နှက်ပုံမှာပဲထိုင်ကြတယ်ရွယ်စုကကန့်ရင်ပြင်ကိုမျက်နှာမူပြီးတော့လောင်းရိပ်ကရွယ်စုဘက်ကိုခက်ဆောင်လှည့်ထိုင်နေသူ့မှာခါတိကျက်ဇလန်းတစ်ခု
အတိတ်ကြောင့်ဆိုတာတော့ရှိခဲ့တယ်သူတိတ်မွန်းချက်တဲ့ကဒီကိုပို့ခိုင်းတယ်လေဒီကိုတော့တခါပဲအဲ့ဒါကြောင့်ငါသိနေရပါသူ့လိုက်ဖို့ရင်နင်းလဲသူနဲ့နေရမှာပေါ့သူကပြိုကြည့်လားတခုလက်ပါညာမုံစုမသစောကတော့ငိုထားပုံလေးရကသူ့ဆွဲထားတာတော့ထွက်ပြေးတော့မလို့ဖြစ်နေတဲ့ရွယ်စုမျက်နှာလေးပေါ်ကဆက်ဆက်ဆူဆူပုံလေးကလောင်ရိပ်ငေးကြည့်ကနှကန်းတို့မှပြုံးရည်သွားပြီးတော့သူ့အတူဘာပဲဖြစ်ဖြစ်ငါလှုပ်ရှင်မယ်ငါဒီတက်ပို့ပြီးတော့စိတ်ဝင်စားဖို့ပို့ပေးပါဆိုလို့ပို့ပေးလိုက်တယ်ပြန်မယ်ဆိုပြန်ရမယ်သူ့ခံစားချက်သူ့ရဲ့တိတ်ကသူ့ရင်ထဲမှာဖြစ်နေမှာပေါ့နေပြောသလိုဖြစ်ခဲ့တာတွေဟုတ်မဟုတ်သူကလွှဲပြီးတော့ဘသူတိမှလဲအပြိုကြီးပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ငါကသူ့ရဲ့ driver ရွယ်စုမျက်နှာလေးညှို့ကတစ်ဖက်လှည့်သွားပါတယ်လောင်ရဲ့ကိုနဲ့မက်ခနဲ့ဖြစ်သွားကရွယ်စုလက်ကဝက်လေးကိုပြပြတလေးလှမ်းဆွဲတယ်ရွယ်စုငါကနေတမျိုးထင်နေသလားလို့ပြောတာပါပြီးတော့ငါကနေအကြောင်းကိုစိတ်ဝင်စားနေရနေဟာသူ့ကြောင့်နေမစိမဆိုင်ဝင်မေးလိုက်တော့စကားလမ်းကြောင်းနေလွဲကုန်မှာဆိုလို့ရွယ်စုကပြန်လှည့်ကြည့်တယ်ဟင်ဒေါသမပါတဲ့မျက်ဝန်းတွေမှာမျက်ရည်တွေပြည့်သိမ့်နေလို့ရွယ်စုငါပြောတာကဟင်ရွယ်စုခေါင်းလေးခါတယ်လက်ကုပ်နုနုလေးနဲ့မျက်ရည်တွေကိုပုတ်တုပ်ပြီးတစ်ဖက်ပြန်လှည့်တယ်လောင်ရဲ့ရွယ်စုဘေးမှာရွှေ့လိုက်ပြီးတော့ကတ်တိုင်းနေပြီးတော့မျက်နှာလေးကိုလှိုင်းငုံကြည့်ရဘာဖြစ်တာလဲရွယ်စုရဲ့ငါကြောင်လားဘသူကြောင်လဲဘာဖြစ်တာလဲငါ့ကိုအားလုံးပြောပြစမ်းပါနေခုဘဲမှနေရလဲဘာဖြစ်သေးလဲရွယ်စုကခေါင်းခါဆဲနဲ့ရှိုင်ငိုတော့တယ်လောင်ရဲ့ချင်းမကိုင်းမီလက်မကိုင်းမီနဲ့ဘာလို့ရမှန်းမသိဘာမှလည်းမပြောတတ်ရွယ်စုဘာတွေဖြစ်နေရသူမသိပါကွဲကွာခဲ့ကြတဲ့ကာလာများမှာခုကိုရမဲ့တကောင်ကျွဲဘွားနဲ့လင်းလွတ်ပြည့်စည်သွားပြီလို့သိခဲ့ရတဲ့ရွယ်စုဘွားအခုဘာတွေဖြစ်နေပြီလဲသူအန်တကျဲကျိတ်ပြီးတော့ရွယ်စုမျက်နှာလေးကိုမေးပြားလေးမှဆွဲယူလှဲ့တယ်မျက်ရည်တွေကိုတရုတ်တရားတုပ်ပင်းနေနဲ့ငါကြမှာပြောမထွက်စရာမပြောအပ်တာဘာမှမရှိပါဘူးရွယ်စုနေဘာပဲဖြစ်ခဲ့ငါခရုမဆိုင်ဘူးနေနဲ့ငါကဘဝတူတွေပါငါတို့ကွဲကွာခဲ့ကြတဲ့နောက်ပိုင်းမှာလဲငါကွာငါနာကတ်တဲ့အားလုံးကနေပါပဲနင်းငုံကအမြဲတရရနေရထွက်လာရင်လဲရှားဖွေနေရပါအခုငါတို့ပြန်ဆောင်ကြပြီဘယ်တော့မှကွဲကွာဖို့မလိုတော့ဘူးလို့မှတ်ထားစမ်းပါရဲ့ရွယ်စုမျက်ရည်ဆက်တဲ့ကြလာသမျှရိတ်ကမငင်းမညူတုံပေးပါတယ်နေဘာတွေဖြစ်ခဲ့မပြောချင်ဘူးဆိုမပြောပါနဲ့အားလုံးကိုမေ့ပြစ်ခဲ့မယ်ထွက်လာနိုင်မယ်ဆိုရင်အခုပြောနေလက်ကိုဆွဲပြီးတော့ငါအားလုံးကိုရင်ဆိုင်မယ်ရွယ်စုမျက်ရည်တဲ့တစိမ့်စိမ့်ကြရင်ရိတ်ကိုငင်းနေရှာတယ်ရိတ်ပြောပါပြောစမ်းမရွယ်စုရဲ့ဘဝတစ်ခုလုံးစိုးခဲ့တယ်ဆိုတဲ့အကြောင်းလေးပါလာလို့ငါမျက်နှာပြတ်သွားခဲ့ရင်နေငါ့ကိုတစ်သက်လုံးမုန်းသွားလို့ရတယ်ရွယ်စုကခေါင်းခါပြီးတော့မက်မက်လေးပြောပြပါတယ်အိမ်နောက်ပခုံးလေးပါအောင်ရှိုက်ပြီးတော့ငိုလိုက်တယ်ငါနေ့ပခုံးပေါ်မှာမှီပြီးတော့အားရပါရငိုပြရစေဘာငါမျက်ရည်တွေကိုတုတ်မပေးပါနဲ့လောင်ရိပ်ဘာမှမပြောနိုင်မီရွယ်စုမျက်နှာလေးကသူ့ပခုံးစွန်းမှာဖိတ်ကက်လာတယ်အိမ်နောက်တစ်ခါမှမုံကုန်ခဲ့ရသလိုတက်ဆိုင်ဆိုင်ငိုတယ်ဟိုစင်ဂရိတ်ကရွယ်စုကိုတော့ကိုဘလို့မှမကြည့်တတ်ခဲ့တဲ့လောင်ရိပ်လက်တွေရွယ်စုပခုံးလေးကိုမချစ်မရဲ့ထွေးပွင့်လာခဲ့ပါတယ်လက်ဖွားတစ်ပတ်အောင်ရွယ်စုရဲ့ဥကောင်းဆန်းစာလေးတွေတဲ့ကိုဖွားဖွားတွင်းဝင်ကတရွတ်တရချုံမြူပါတယ်ငိုပါစေတော့ရွယ်စုကိုဘာမှထပ်မမေးတော့ဘူးလဲဆုံးဖြတ်လိုက်တယ်ရှင်ထဲမှာစူးအောင်နာကျင်နေရကရွယ်စုခုလိုအဖြစ်ဆုံးတနက်ဆုံးထဲမှာဒုက္ခပင်လဲဝေခဲ့ရတာသူ့ကြောင့်ညီမနှစ်ယောက်တည်းဒုက္ခတွေရောက်ခဲ့တယ်မမသစ္စာကျမ်းမာရေးမကောင်းတာနဲ့သူသိတယ်အဲ့ဒီနောက်ပိုင်းမှာပြတ်တောက်စွာမနေသိမိမဲ့ရွယ်စုစီကိုသူမရောက်ဖြစ်ခဲ့ပြီရွယ်စုတို့ညမရေးဆိုင်ပြောင်းလဲသွားခဲ့ပုံကစိုးဝါစွာမြန်ဆန်လွန်လာလားသူကပင်ဂယုမဆိုင်စွာနေခဲ့မိတာလားဒါကန့်ကြမှာပါရွယ်စုရင်ငါနေ့ကိုဂယုမဆိုင်ဘူးဆိုတဲ့နင်းညနာရီတော့ခုလိုတိုက်ဆိုင်စွာမရှိခဲ့ပါဘူးသူအတန်ထိတ်တောင်းမှန်နေမိတယ်နေရောညရောဘဲချိန်မဲ့ဖြစ်ဖြစ်ရွယ်စုကိုသူလုံးလုံးလလမေးခဲ့တာမရှိဘဲကိုပဲကြည့်ကြည့်ဘာလေးပဲဖြစ်ဖြစ်သွားလာစဉ်ညအိမ်ရောင်ရဲ့အကြောင်းတိုက်ဆိုင်တာတွေရှိခဲ့တာတခါလုံးလုံးနေရတောင်တတိရတယ်သူဘဝအားလာချိန်ညမှာတွေးစရာတတိယစရာဆိုတာရွယ်စုပဲဖြစ်တယ်ရွယ်စုရဲ့ဥကောင်းလေးမှာသူ့ဘာတချမ်းခံပြီးတော့ပခုံးလေးမှာတိမ်ကြုံကတင်းကျပ်စွာဖက်ထားလိုက်မိတာလေကိုတတိမထားမိခဲ့အဲ့ဒီချိန်မှာရွယ်စုရှိုက်တန်လေးရော့ကျသွားကငါပြန်တော့မယ်ဟင်ရွယ်စုမျက်နှာမော့လာတော့သူငုတ်ကြည့်ရကောင်းကားတယ်ပြန်မယ်ဟုတ်လားဘယ်ဟုတ်လဲရွယ်စုမျက်နှာလေးလွှဲပြတော့သူအန်ကျိတ်မိတယ်နေဘယ်ကလာတာလဲဘယ်ဟုတ်သွားမလို့လဲဘာမှငါမမေးဘူးဒါမဲ့အခုနေရင်ဆိုင်နေရတဲ့ဘဝကိုနင်လက်မခံနိုင်ဘူးမို့လားကြည်ကွဲဝမ်းနေနေတာငါမြင်ရက်နဲ့ပြန်မလွတ်နိုင်ဘူးရွယ်စုငါနဲ့လိုက်ခဲ့ပါဘာပဲဖြစ်ဖြစ်ငါတို့ရင်ဆိုင်ကြမယ်မဟုတ်ဘူးအဲ့လိုမဟုတ်ဘူးရိတ်ငါလေရွယ်စုခေါင်းလေးငုံချပြီးမှငါအိမ်အောင်ကြနေပြီဟမ်
ပကုံးမှာဆုပ်ဖက်ထားတဲ့လက်တစ်ဖက်ကပြေကျသွားတယ်ဘဝပြက်နေတဲ့မိန်းမလေးတယောက်ကိုအလွယ်တကူကောက်ယူကဲဆယ်လိုက်လို့ရတယ်အိမ်အောင်ရှိပြီးသားမိန်းကလေးရွယ်စုနင်းစိုးနေသွားခဲ့တဲ့စကားသံကလဲချောင်းတွေကအက်ရှာသွားတယ်ဒါမဲ့မျက်ရည်စဲတို့ကြောင့်ရိတ်တစုံတရာကိုတတိယကနင်းချစ်လို့ယူခဲ့တာလားအချစ်တစ်ခုကိုနေဘဝတော့ကရိတာမှာဒီလောက်လွယ်လွယ်မမွေးဖွားနိုင်မှုဆိုတော့ငါသိတယ်နင်းရဲ့အိမ်အောင်ကြီးကဘလို့ပုံစံမျိုးလဲဒီလိုငိုကြွေးပူဆွေးနေရတဲ့ဘဝမျိုးလားဘာပဲဖြစ်ဖြစ်နင်းစိတ်ဆင်းရဲနေရတာဆိုရင်ရွယ်စုကောင်းခါပြက်လိုက်ကမဟုတ်ဘူးရဲ့ငါရဲ့တော့ကတွေထဲမှာငါအားကိုးရှာခဲ့မိရမှန်ပါတယ်ဒါမဲ့ငါမားခဲ့တဲ့ရဲ့သူလေငါ့ကိုညာခဲ့တယ်ငါအညာမိခဲ့တယ်သိလားဘာတဲ့ဟာစောင်းငါခုံထွက်သွားတာမဟုတ်ပဲနင်းနဲ့တုံခါလေးရဖြစ်ပါတယ်ဒါဆိုရင်နင်းငါသူ့ကိုချစ်မိနေပြီရဲ့ရင်တစ်ခုလုံးဟာစုံညစ်မြောက်ပြက်ခံလိုက်ရသလိုရိတ်တစ်ခုလုံးတနေရာစီကိုလွှဲပါမျောသွားတယ်လို့ပင်အဲ့နောက်ပူလောင်ခေါင်တည်တဲ့နေပယ်တစ်ခုတည်းကိုပြစ်ခတ်ထိုးကြကရိုးစစ်တို့မမကျွေသွားခဲ့တဲ့ခန္ဓာတစ်ခုလုံးနေရာမှာပဲခွေခောက်လဲကျသွားမှတဲ့ရွယ်စုဘလောက်ပဲပြည့်စုံဆိုဘဝပြက်ပါစေသူ့ဘက်ကအချက်မပြက်သစ္စာကြီးမားစွာအသိရှိနေပေမယ့်အိမ်တောင်ဆိုတဲ့အတားစီတစ်ခုထဲမှာရွယ်စုဟာဘကွားကိုရောအချစ်ကိုပါပေးဆက်ခဲ့ပြီးပြီဆိုရင်ရွယ်စုအာတေမီရောပုံမှန်တိုင်းအတန်ထွက်နိုင်အောင်ကြိုးစားပြီးမြဲငိုတန်နေပါနေခဲ့သလားရိတ်တတွေးတစ်ချက်မြို့ချမိတယ်လေချောင်းထဲမှာနာကျင်ဆူရှာသွားတယ်ရွယ်စုနေပြောလေငါဘာလုပ်ပေးရမှာလဲနေအခုဘာဖြစ်ချင်လဲပက်လက်ရော်ရဲစွာပြေးကြနေတဲ့သူ့လက်ဖွားပေါ်မှာရွယ်စုကထက်အုပ်စုပ်ကန်လိုက်ကနေငါ့ကိုဘာမှထပ်မမိပါနဲ့နော်ဒါမဲ့ငါပြောချင်တာတွေတော့နေနားထောင်ပေးပါအဲ့လိုဆိုရင်ငါတရားပါမလားရှိတ်ကမချစ်တရိပ်ပြုံးပြီးတော့ကောင်းညိတ်တယ်နင်စိတ်ချမ်းသာဖို့ဆိုရင်အရာအလုံးတရားတယ်ငါလေပထမဆုံးရင်းနှီးတွေ့တာခဲ့ရတဲ့ယောက်ျားကနေမှာငါဘဝအမောင်မိုက်ဆုံးချိန်တည်းငါနေ့ကိုတန်းထနေခဲ့တယ်အဲ့ဒီချိန်မှာသူနဲ့ဆုံးခဲ့တာပဲရေပြင်းကိုပြန်ငယ်ရဲ့အပြန်လန်ဆုပ်ကင်ထားကြတဲ့လက်ဖွားနှစ်ဘက်ကိုပို့ပြီးတော့တင်းကျပ်လာခဲ့တယ်ငါသူ့ကိုလက်ထပ်ခဲ့တဲ့အထိအချစ်ကိုနားမလည်ခဲ့ဘူးချစ်လို့ဆုံးဖြတ်ခဲ့တာမဟုတ်ပေမဲ့ဆုံးဖြတ်ပြီးတဲ့နောက်မှာငါသူ့ကိုမခွဲတော့ဘူးဒါမဲ့ရဲ့ငါမပြောဘူးအဲ့ဒါအချစ်ဟုတ်ရဲ့လားဟင်ငါသူနဲ့နေရတာငရဲကြနေတယ်လို့ပါပဲဒါမဲ့ငါရုံးမထွက်နိုင်ဘူးအဲ့ဒါနေစရာမရှိလို့လည်းမဟုတ်ဘူးငဲ့မှာဆိုလည်းမပါဘူးသူ့ကိုမခွဲနိုင်တာရိတ်နှုတ်ခမ်းကောင်ခက်တင်းနေပြီးဖိတ်ပြီးတော့မျက်နှာမတိမတာလွှဲထားတယ်ရိတ်ဟင်သူဖြက်ခနဲပြန်လဲတော့သူ့မျက်ဝန်းတွေကိုအပြေရှာတောင်းပန်နေသလိုမော်ငင်းနေတဲ့ရွယ်စုအကြည့်တွေကြောင့်ကောက်ွယ်ပြုံးလိုက်ရတဲ့နှကန်းဆောင်ကမပြီးမပြင်းငါ့ကိုစိတ်ဆိုးသွားလာရင်ဘာဖြစ်လို့ဆိုရမှာလဲဟဲ့ငါနေ့ကိုဖွင့်ပြောခဲ့ဘူးတယ်တစ္ဆာရှိကြဖို့လဲဂရိပြုတ်ခဲ့ဘူးတယ်လေရွယ်စုရဲ့ငါကပြန်တောင်းပန်ရမှာပါတကယ်ဆိုနင်ဒီလောက်ထိမျက်ရည်တွေကျခဲ့ရတာငါကြောင့်အချစ်တွေတောကတွေနဲ့လုံထွေတက်ပုံနေခဲ့ရတဲ့နေဘဝဟာမပင်မပြင်းဆုံးဖြတ်ခဲ့တဲ့ကြော်လွှားခဲ့ရတဲ့ဆင်းရဲချို့တဲ့မှုတွေကြောင့်ပဲနင်းစိတ်ကြိုက်ရှုပ်ပွေးခဲ့တာတခုမှမရှိပါဘူးငါစိတ်မကောင်းဖြစ်နေရတာပါရိန်ဟန်ဆောင်ဖုံးပြီးပြုံးနေရှာတာကိုရွယ်စုသိပါတယ်ခွင့်လို့တဲ့စိတ်မကောင်းဘူးဆိုတာတကယ်ပြောရမှန်းသိပေမဲ့ရိန်နှလုံးသားတွေတက်ဖြစ်မြည်နေတာရွယ်စုကြားနေရှာပါတယ်ဒါပေမဲ့ဒါဆိုနင်းလည်းငါ့ကိုမတန်းနာပါနဲ့ငါလည်းနင်းကိုကဲပါယူပါလို့စွမ်းမခေါ်ရက်ပါဘူးဒါပေမဲ့နင်းငါ့ကိုခင်မင်းနဲ့စိတ်လေးရှိနေပေးအောင်မယ်ဆိုရင်ပြောရလိုက်တာရွယ်စုရဲ့စိတ်နေပေးအောင်မယ်ဆိုရင်နဲ့ငါရင်ထဲမှာနင်းအောင်လွှဲပြီးတော့ဗတဲ့ငယ်ချင်းမှလည်းမရှိဘူးနောက်ထပ်ချစ်သူထားဖို့ဆိုတာလည်းမလွယ်တော့ဘူးထာဝရဒီရင်ကွန်ကနေ့အတွက်ကိုနားဖို့ပဲဖြစ်ဖြစ်ဖျက်ရှောင်ရင်ခဏနားဖို့ပဲဖြစ်ဖြစ်နေ့အတွက်အမြဲစင်သင့်မယ်စကားပလင်နေခက်မနေပါနဲ့ဘာလုပ်ပေးရမလဲပြောငါအနေနဲ့စကားပြောချင်တယ်တခုခုမေးဖို့ပြန်ပြီးမှရိတ်ပါဇက်ပြန်ပိတ်ပြီးတော့စဉ်းစားတယ်ဖုန်းနံပါတ်ပေးချမလားငါ့ကိုဖုန်းကန်ခွင့်မှမပေးတာဘယ်လိုမျက်နှာကတင်းငယ်တဲ့ပြက်ကစကလုံးတွေပါဇက်ထဲမှာချက်ချင်းပြည့်တက်လာတယ်ဒါမဲ့ရိတ်ပေါင်းမှမပြောပြပါဂျက်ကက်တွင်အိတ်ထဲကနှိုက်ယူလိုက်တော့လက်ထဲမှာဟန်ဖုန်းလေးတစ်လုံးပါလာတယ်ဒါယူထားလိုက်လက်ဖွားလေးကိုဖြန့်ယူထည့်ပေးပြီးတော့ပြန်ပြီးတော့ထွေးဆုပ်ထားလိုက်တယ်နေတတိယတဲ့ခါဆက်လိုက်ပေါ့တွေးဖို့လို့ရင်ငါ့ကိုခေါ်လို့ရတယ်နေဖုန်းလားဟင်ဟုတ်တယ်တင်မောပြန်တက်တဲ့ကငါ့ကိုလက်ဆောင်ပေးထားတာငါမှဆက်စရာမိတ်ဆွေတငယ်ချင်းလည်းတိတ်မရှိပါဘူးနင်ယူလိုက်ငါကဘယ်နဲ့ဘက်ကိုဆက်ရမှာလဲရိတ်ကခဏစဉ်းစားနေပြီးမှတရက်နဲ့ရက်တော့မဆက်နဲ့အောင်ငါသူ့စီကဖုန်းခဏငါအောင်မယ်ငားမယ်ဆိုပေမဲ့ဒီကောင်ကပေးမှာပါအားနာပေမဲ့ယူရမှာပဲ तू ဟာတော်တော်ချမ်းသာလို့လားဟင်မိဘကလည်းချမ်းသာတယ် तू ကလည်းတင်မောသားလေသူ့ကိုကတင်မောမှာစက္ကန့်အင်ဂျင်နီယာငါဖုန်းရရင်ဘယ်ချိန်ခေါ်ရမလဲတနေ့ရောခေါ်လို့ရတယ်ညဘယ်မခေါ်နဲ့လို့ပြောရမယ်ရိတ်နားလည်လိုက်တယ်
ရင်ထဲမှာမိုးချက်ပူလောင်ခြင်းဟာစက္ကန့်တိုင်းမိနစ်တိုင်းမှာပုံမှုပြီးတော့တိုးလာခြင်းဖြစ်ရောတခုကိုသွားစားရအောင်နော်ရွယ်စုလက်လေးကိုဆုပ်ပြီးတော့သူထားရလာရင်ဆွဲထူတော့ရွယ်စုကထားလိုက်ပြီးမှကောင်းခါတယ်ငါပြန်တော့မယ်အဲ့ဒီစကားရက်ကိုရိတ်နားထောင်နိုင်စမ်းမရှိပြန်လာရင်တလောကလုံးကိုမေးပြန်လိုက်ပြီးတော့နှစ်ယောက်လက်တွဲကအားလုံးနဲ့လွတ်ရလွတ်ကြောင်းထွက်ပြေးသွားကြမှာတယ်ငါလိုက်ဖို့လို့ရမလားရွယ်စုခေါင်းခါလိုက်တယ်နည်းနည်းချင်းဆိုင်နေရမှလက်ထွက်လိုက်တော့ရိတ်ကလက်ကိုပြန်ဆွဲထားလိုက်ကဘာမှမမင်းနဲ့ဆိုတဲ့ထဲမှာဘယ်မှနေတာလေးတခုတော့ကျွမ်းကျက်ထားသိမာတယ်ဟာနေမသိစေချင်တာတွေကိုငါကတူးဆော့ဆင်းရဲပေးမယ်သူလားမဟုတ်ပါဘူးငါ့ကိုခွင့်လို့ပါဘာမှမပြောပါနဲ့တော့ရွယ်စုစုဖက်လက်ထွက်ခဲ့တယ်ရိတ်ကလက်ကိုဆွဲလင်းနဲ့အတူပါလာပြီးတော့ကားလိုက်မော်တင်ငါပုတ်ပေးမယ်ရွယ်စုရင်ထဲမှာနှိတ်ခနဲ့ဖြတ်သွားပါတယ်သူကငိုရမကြိုက်မှန်သိပေမဲ့ခေါင်းငုံလျှောက်လာရင်မျက်ရည်တွေပြည့်ပြတ်လာပြန်တယ်ကံမောင်မော်ကဆင်းခဲ့ကြပြီးတော့သူ့ကားစီမသွားပဲကားမက်တိုင်ထိရိတ်ကလိုက်လာတယ်ရွယ်စုမငိုနဲ့လေခေါင်းငုံရင်မျက်ရည်တစ်ဆက်လက်ခနဲ့ကျွေးဆွင်းသားတော့ကိုရိတ်ကမြင်လိုက်တယ်အတူရက်ပြီးတော့ကားဆောင်နေရမှရွယ်စုလက်ကိုတစ်ချက်ပြစ်ဆုပ်လိုက်တာမငိုနဲ့ငါတီးဆူးဝင်လာအောင်မယ်အဲ့လိုဆိုကခလန်လန်းမရှိရဲ့ကုန်းရဆိုင်လေးကိုပြေးသွားတယ်ရဲပြေးလွှားသွားတဲ့ကြောပြင်ကိုငေးကြည့်နေမိစဉ်ရွယ်စုအိုးကြည့်လိုက်မိတာနဲ့ရွယ်စုကိုဆွဲခေါ်ခံလိုက်ရခြင်းကတစ်ထက်တည်းဆက်ရက်လက်ထက်မှရွယ်စုကအယုတ်ကလေးတယောက်လိုကားပေါ်ကိုတွန်းထိုးထည့်ခြင်းခံရကစက်ကိုယ်တိုင်ကားကိုပတ်ပြေးပြီးတော့ကားလေးကိုမောင်းထွက်ခဲ့တယ်ရဲကုန်းရဆိုင်မှာရန်တဲ့တီရှူးတုံလေးဝင်နေတဲ့ရှိတ်ကိုရှင်နေစွာကြည့်ရင်နှုတ်ဆက်လိုက်မိပါတယ်ပါပြင်ထက်ကိုတလိမ့်လိမ့်ဆင်းကြလာတဲ့မျက်ရည်တို့ကရေဘူးစီးချောင်းနေလို့နှွေးရုံမဟုတ်ပဲပူလောင်ပြပြနေပါတယ်ရှင်တစ်ခုရဲ့အေးမြခြင်းကကွာခြားလာပါလားဆက်ကလက်ကလေးဖွားဖွားပိုက်ပြီးတော့ခေါင်းငုံကကလေးလိုတက်ဆိုင်ဆိုင်ငိုကြွေးနေတဲ့ရွယ်စုကိုကောင်းမောင်းရင်လှည့်ကျင်လိုက်တယ်တငယ်ချင်းဘာတငယ်ချင်းဟုတ်လားခြံကိုကြော်ကွထွက်ပြီးတော့မရမကထွက်ပြေးတဲ့သူကတငယ်ချင်းလားတဖဲလှည့်လိုက်တဲ့ရွယ်စုပခုံးလေးတစ်ဖက်ကိုခက်ကြမ်းကြမ်းဆွဲလှည့်ပြီးတော့စောင့်ခါတယ်ကံမောင်မောင်မှာပခုံးချင်းထက်ရင်ချင်းကက်နေကြတာတငယ်ချင်းလားအဲ့လိုပြောပြီးတော့စောင့်တွန်းပြစ်လိုက်တဲ့အတွက်ရွယ်စုမှုရဖို့ကိုနောက်ပြန်ပြေးကြသွားတယ်မင်းတို့ကိုမြင်လာတဲ့နေရာမှာကိုရောက်နေတယ်မင်းအဲ့ဒီရင်ခွင်နဲ့ရောက်နေတဲ့အချိန်ကိုရင်ထဲမှာဘလို့ဖြစ်နေမလဲမင်းစဉ်းစားကြည့်ရွယ်စုမျက်ရည်ကျလျက်ဆိုင်ငိုဖို့မိတ်နေတယ်ရွယ်စုနဲ့ရိတ်ကိုဥဆက်မြင်နေတယ်အဲ့ဒီချိန်မှာဒီကောင်ရင်ခွင်တွေကမင်းကိုဆွဲထုတ်ပြီးတော့အဲ့ဒီကောင်ကိုစစ်စစ်ညံ့ညံ့ကြည့်အောင်ငါဆွဲထိုးချင်တာဘာဖြစ်လို့ထိချုံနေကြလဲသိလားရုပ်ရှင်တွေကလို့လူချမ်းကြီးဖြစ်ပြီးတော့မင်းငါ့ကိုသိအောင်မုန်းသွားမှကြောက်လို့ဆန်အန်ကျိတ်ထားတဲ့အတွက်မေးကြောတွေမှာထောင်ကားနေတယ်လက်သေးဆုပ်ထားရင်လက်တို့တုံရင်နေပါနေရွယ်စုမမြင်ဘူးခဲ့တဲ့ဒေါသမျက်နှာပြင်ဟာနေရဲတဲမှလည်းမင်းအဲ့ဒီကောင်ကိုအောက်ကုတ်ပြီးတော့ကိုယ်စီကနေထွက်ပြေးရလားရွယ်စုထွက်ပြေးရမဟုတ်ပါဘူးမဟုတ်ရင်ပါလေလက်တွဲပြီးတော့ဆင်းလာကြတာဘလို့လဲမင်းကိုကတိတ်တနာစရာကောင်းတဲ့တကောင်ကျက်မင်းကလေးလို့ထင်ခဲ့တာအခုတော့အနိုင်ကျင့်ကျင်တိုင်းကျက်လို့မရတော့ဘူးဆိုတာသိလို့ဒီလောက်ဒေါပွားနေရမဟုတ်လားရွယ်စုစူးစူးဝါးဝါထအောင်တော့ဆက်မျက်နှာမှာအံ့ဩသလိုဖြစ်သွားကဘာမှပြန်မပြောနိုင်တကောင်ကျွဲခိုးရမယ်တယောက်ပဲဆိုပြီးဥဆက်တင်တယ်လို့အနိုင်ကျင့်တာပေါ့လူတယောက်လုံးကိုအခန်းထဲထည့်ပိတ်ပြီးတော့အဲ့တော့မင်းကိုမချစ်လို့ထည့်ပိတ်ထားတာမဟုတ်ဘူးမျက်နှိုးလို့တိတ်ထားတာမင်းဟာကိုမျက်နှိုးဆုံးရတနာပြည်တံဗရက်များဖြစ်နေပါစေအဲ့ထဲကောက်ထည့်ကြမှာထဲမှာမိမတယောက်ရဲ့တက်မိုးဟာမင်းနဲ့တွေ့မှကို့လောပါတယ်ရောက်ခဲ့တော့ကွာဒီစကားကိုပဲထက်ခါတခါပြောပြီးတော့မင်းကရုံထွက်တာပေါ့ဟုတ်လားမင်းကကိုကလေးစားချိတ်ပြလိုက်တာပေါ့မဟုတ်ဘူးဟုတ်လို့မင်းကိုဆုံးခံပြီးတော့ဟုတ်ကောင်းနဲ့မဟုတ်ဘူးလို့ပြောနေရလေတအားအော်ပြီးတော့ရွယ်စုကိုချလိုက်တော့ဆက်စကားတန်နေတိတ်ကျသွားတယ်သူနဲ့ရွယ်စုတငယ်ချင်းတိတ်ချစ်ကြတာမှန်တယ်ဒါပေမဲ့မယိုးမသားဘာမှမရှိဘူးသူ့စီရွယ်စုသွားတာမဟုတ်ဘူးဟော်ရီခန်နဲ့ကခဏလေးဖြစ်လွတ်လပ်သွားချင်တာပြန်လာပါမယ်လို့ပြောပြီးမှရွယ်စုသွားတာရှင်ရွယ်စုကိုအဲ့လိုမဆွဆွဲပါနဲ့ရွယ်စုမှုရပေါ်မောက်ချလိုက်ပြီးတော့ရှိုင်ကိုတယ်ဆဲရှိကိုတလန်းကျဲတိုးလာတယ်ရွယ်စုဘေးမှထိုင်ကသူ့လည်းမျက်ရည်ဝင်လာတယ်တုံခါနေတဲ့ပခုံးနှစ်ဖက်ကိုဆွဲယူလိုက်ပြီးတော့ရှင်ခွင်ထဲမှာတင်းနေအောင်ဖက်ထားလိုက်တယ်မင်းကိုချစ်တယ်တိတ်ချစ်တယ်ကလေးကြီးကိုလည်းမင်းကိုအဲ့လိုမြင်လိုက်ရမှကိုချင်းစာမိတယ်တစ်ဆက်တည်းရင်ထဲမှာပူလောင်သွားတာအရေးပြောသွားတော့မလားလို့တောင်းထင်မိတယ်ကိုချစ်တာတက်မင်းကိုတော့ကိုမပေးနိုင်ဘူးရွယ်စုရဲ့အဲ့ဒီကောင်ဘသူပဲဖြစ်ဖြစ်ကိုမသိကြဘူးထက်လည်းရှင်းမပြပါနဲ့နောက်ထပ်လည်းတွေ့ဖို့မကြိုးစားပါနဲ့တော့ချုပ်ချယ်တာမဟုတ်ဘူးမစွန့်လွတ်နိုင်တာကိုနားလဲပါရွယ်စုရဲ့နော်မင်းကိုမျက်နှိုးတယ်တက်မိုးထားလို့တိမ့်စီထားတာပါတနေ့နေ့မှာမင်းနဲ့ကိုလွတ်လပ်ပျော်ရွှင်တဲ့အိမ်အောင်ရဲတစ်ခုကိုတီဆောက်နိုင်မယ်အဲ့ဒီချိန်ကိုရောက်ဖို့ကြိုးစားနေရတကယ်တော့ကိုတို့ဖြစ်တယ်မှာမတမာမှုတွေပါနေလို့အခုလိုရှောက်ထွေးနေရဒီရှောက်ထွေးတွေကိုကိုရအောင်ဖြစ်မယ်
ကိုကြိုးစားခွင့်ပေးပါရွယ်စုကောင်းခါတယ်ရင်းထဲမှာအေးဆက်ခါးတီးနေတဲ့အနမ်းတွေကိုလက်မခံနိုင်စာရှောင်ဖယ်ပြစ်မိတယ်ဆက်ကနှွေးထွေးဖို့ကြိုးစားရင်မချိုတဲ့အနမ်းတွေနဲ့ပဲရွယ်စုဒုထောက်ကျသွားခဲ့တယ်အချစ်ဟာချိုးရလားခါရလားမသိဒါမဲ့အကြိမ်ကြိမ်ကြောင်ဆုံးခဲ့ရတာတော့သိကြပါတယ်နောက်ထပ်လောင်ကျိုက်ဆန်ဘွားမှာရွယ်စုဘယ်လောက်ထိပေးဆက်နေရအောင်မလဲပရိသတ်များရှင်ပရိသတ်များကိုနားဆင်ခဲ့ရတဲ့ဇာတ်လမ်းလေးကတော့စာရေးသူပြရဲ့ချစ်သောစကားကိုဆိုခြင်းလို့အမည်ရတဲ့ဇာတ်လမ်းလေးရဲ့ပိုင်းနှစ်ကိုပရိသတ်များကနားဆင်ခဲ့ရတာဖြစ်ပါတယ်ဆက်လက်ပြီးတော့မှလည်းကျမတို့ရဲ့ channel ကနေချစ်သောစကားကိုဆိုခြင်းလို့အမည်ရတဲ့ဇာတ်လမ်းလေးရဲ့ပိုင်း3ကိုဆက်လက်ပြီးတော့တင်ဆက်ပေးအောင်မှာဖြစ်လို့ပရိသတ်များကစောင့်မျှော်အပေးနာဆင်ပေးပါအောင်ရှင်နားဆင်ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်